အားလုံးပဲမင်္ဂလာပါ Shaolin Sunny Beach ကနေပြီးတော့မှပြန်လဲကြိုဆိုလိုက်ပါတယ်အဲဒီနေ့မှာတော့ကျွန်တော်က HSK လျှို့ကြည့်စန်ချဲ့တဲ့တီအခါကိုဒီနေ့အားလုံးကိုအရှင်းပြပေးသွားခြင်းပါတယ်ဟုတ်那么题目是什么呢？题目是父母之爱。之在这里嘛，爹呢特别嘟嘟吧呗，喏。是个爹呢，嘟嘟吧呗，of of 喏，咱们别话没说不清喏，of of 喏，然后父母之爱说米巴也米达，米巴米达不会离不离喏，这讲理我咱们都听你来也嘛批评，父母之爱说，apostrophe s 都冒音，of of 都呢，哎，都是特别个，你嘛如果说 e 不呀，啊，这种米的声音喏，所以说父母之爱说米巴的也米达，米巴的也就亲密达，那里的那不得比对呀嘛，好，这种思路是咱们都课文都多记啊喏。课文我们记的嘛，咱们说的 channel 里个，看下转播喏，你浏览目的转的中的呀，就是没思路性，like and share the subscribe 的老板哦，咱们 channel 个 HSK level one 啊，你告诉你 set 到系列里播喏，点赞上的，阿龙我 open 了查房，咱们呢 free 老板他吧嘞，不过哪里呀，洛阳那边咱们马路，地下新标被他吧嘞，阿龙你，是咯，阿龙表就是没路嘞，苗栗呢，是咯，是咯，咱们 channel 个点 subscribe 了他吧。เนี่ยกูเนี่ยเล่าในแต่ไงจริงๆสิเลยไปตีปุดิ channel นี้อ่ะเบลูမျိုးกูด้วยอโจผิดเลยยกษาเล่าตัวเนี่ยเบลูမျိုးอัพเดทผิดเลยเบลูမျိုးทากูฤทธิ์ผิดเลยสรุปမျိုးกูตีตัวอ๋อลูกเปลี่ยนเลยเหมี่ยวไปไปบ่าวเจตุติมาเลยแล้วสรุปရှင်เราเข้าวินก็ซะไปหน้าเลยจ้ะเอาผมเลี้ยงใจอีกเข้าวินเอาส่งเสียงผมซ้อยเสียงจะจีอ่ะเนาะเซ็งฉือตัว new word อยู่จีเอาที่和安和安，和安要买来是不行的嘛。态度和安，简简单单，写下个和安就可以了。喏，简简单单写到不好。第二，和气，和气个，努念得味道。喏，和气努念得味道。好，第三，目光，目光，目光主要讲的这个。ဒီမျိုးလုံးတွေကနေပြီးတော့မှတွေ့ရတဲ့သူ့ရဲ့ခံစားချက်လေးတွေဒီသူ့ရဲ့စိတ်ထဲမှာဘာတွေဖြစ်နေလဲဆိုတာလေးညာပေါ်နေတာမျိုးကိုမှုကွမ်းနော်ဟောဒါမျိုးလေးကိုမှုကွမ်းလို့ပြောတယ်ဟောတိစတိစကစဉ်ဆောင်စဉ်ဆောင်စဉ်ဆောင်ဆိုတာဒီသဘောကောင်းမနှောကောင်းသဘောကောင်းတော့မနှောကောင်းတော့ဒါမျိုးလေးကိုပြောတာပေါ့နော်သဘောမနှောကောင်းတော့နော်သဘောကောင်းဒါကိုပြောတာသူကနှွေးထွေးမှုလည်းရှိတယ်ပေါ်ပြမှုကျင်နာမှုဒါတွေအားလုံးရှိတယ်အဲ့လိုမျိုးသဘောထားတွေနဲ့ပြည့်ဝပြီးတော့မှသဘောကောင်းမနှောကောင်းပုံကိုယ်တွေကိုဟင်ချီရှန်ထားဟင်ချီရှန်ကျွန်တော်ပြောလို့ရတယ်နော်ဟုတ်တိ우ခွခွခွဆိုတာကတနည်းအားဖြင့်ခြေလှမ်းလိုက်နော်ခြေလှမ်းလိုက်တာအော်မအိအိတကားကိုကျော်ပြီးတော့အိမ်ထဲကိုလှမ်းဝင်လိုက်တာမျိုးဟုတ်လားလှမ်းလိုက်တာလှမ်းဝင်လိုက်တာမျိုးကိုခွနော်ခြေလှမ်းတာပေါ့တကယ်တော့လှမ်းဝင်လှမ်းပြီးနော်ဟောတိ6ကဘာလဲဆိုလို့ရှိရင်自主啊，自主是吧？个个人，个个个要求的啊，个个个无偿的啊，个送偏生的个老大，他们有的讲了自主了表嘞，哎，不对耶，好啦，我喏，那第，过年嘛嘛八百呢，个个人先生送偏对考比了嘛，然后都一样的，老点呢，是比了嘛，个个个个无偿多你的，都没有的个自主了表嘞。အနာကိုကိုကိုဦးဆောင်ပြီးပေါ့နော်ဟာနောက်တစ်ခုကပုံပုံပုံဆိုတာကမနဲ့ဆိုတော့နော်ဆိုလို့ရှိရင်ဘာနဲ့တူလဲဆိုဘယ်လိုဘွေရတို့လဲသွားပြီးဆင်းနေပေါ့သူရဲ့အိဗေကနော်ဒီကိုကြည့်ရောက်လာပြီဆိုတော့နည်းနည်းအတုံးလုံးလေးတွေကပို့ပြီးတော့မှစစ်လေးပြီးတော့မှ focus တွေပို့ပြီးတော့မှကြွယ်ဝလာအောင်လို့ဒီလိုမျိုးလေးတွေထည့်ပေးထားတာဖြစ်တယ်ပုံပုံဆိုတာကဘာလဲဆိုလို့ရှိရင်ပုံပုံဆိုတာကမနဲ့ဟောင်းနောက်တစ်ခုဒီပါทอลี่ဟောทอลี่ทอลี่ကဘာလဲဆိုလို့ရှင်ทอลี่ကကျတော့ခွဲထွက်တာသူကကျတော့ခွဲထွက်တာနော်ခွဲထွက်တာဒီစုံတစ်ခုကိုကနေပြီးတော့မှလွတ်မြောက်အောင်လို့အဲပေါ့နော်ခွဲထွက်သွားတာမျိုးကိုပြောတာဟောနောက်တစ်ခုတိကျို့ယူဟော့ယူဟော့ကကျတော့ဘယ်လိုပြောရမလဲသွေးဆောင်ဖျားယောင်းတာကိုယ့်ကိုမြူဆွဲနေတာဒါလို့ပို့အဲအဲ့လိုမျိုးလေးတွေပေါ့လေအဲဟောယူဟော့နော်ဆွေးဆောင်ပြီးပေါ့တနည်းအားဖြင့်သွေးဆောင်ဖျားယောင်းပြီနော်အမျိုးကိုဟိုဟော့ဟောတိရှိ
တုရှုကပါလဲဆိုရင်ဝူပီဝူပီဆိုမှရရှင်းတယ်တူနိုင်မယ်ပေါ့တူနိုင်လို့မရတော့ဘူးဝူပီနော်တူနိုင်မယ်တူနိုင်လို့မရတော့တာဝူပီလို့ပြောတယ်ဟောက်တုရှုရှန်ဝမ်ရှန်ဝမ်ရှန်ဝမ်ဆိုတာတောင်းတဒါကလို့မမောတောင်းတနေတာမျိုးကိုရှန်ဝမ်လို့ပြောတယ်အဓိကတော့ဖြစ်ချင်တာပေါ့ဗျာနော်ဒါကိုတောင်းတတယ်ဆိုတော့ကျွန်တော်တို့မြန်မာမှာလည်းအများကြီးပဲလीနော်သကလုံးသုံးလုံးလေးတွေကအဟိုအတိတ်ပဲအတူတူပဲပို့ပြီးလေးနဲ့သွားတဲ့သကလုံးနဲ့ AC ပေါ့ပေါ့ပေါ့ပါလေးသုံးတဲ့သကလုံးတွေနေရဟိုအသုံးလုံးကိုကြည့်ပြီးတော့မှဒီမျိုးနားပြောတော့အတိတ်ပဲအတိတ်နဲ့လေးတွေကွာသွားတာမျိုးရှိဒါမျိုးလေးတွေပေါ့နော်အားလုံးကောင်းနေနိုင်ပါစေ။ဟောရှန်ဝမ်ကကျတော့မမောတောင်းတနေတာမျိုးလေးပြောတာလိုချင်နေတာဖြစ်ချင်နေတာတကယ်တော့နော်။ဟောအခုတိရှိအကူတူဟောကူတူဆိုတာကအထီးကျန်တာအထီးကျန်မှုတွေကိုကူတူလို့ပြောတယ်အထီးကျန်တော့ပေါ့ဒီမှာအကျစ်တွေဆိုတော့လေ။ဟောဒီရှေးစံခူးပီတငါခူးပီတဆိုတာငိုကြွေးကြတာရှုံရှုံတယ်ပေါ့နော်အဲနှာခေါင်းလေးလေးရှုံပြီးတော့ငိုကြွေးနေအဲဒီလိုမျိုးလေးပေါ့လေဟာလားနှာခေါင်းလေးကိုရှုံပြီးတော့ငိုကြွေးနေတာမျိုးကိုခူးပီတလို့ပြောတယ်ရှုံရှုံနေငိုနေတာလေဟာဒီရှေးစဖြန့်ခဖြန့်ခခကဘယ်နေလာလဲဆိုရှေးခကနေလာကာလာလေးတခုနော်ဖြန့်ခဆိုတာအချိန်ကာလအင်တန်မှာတိုးတောင်းတဲ့အချိန်ကာလလေးတခုပေါ့ခဏဆိုတဲ့သဘောပဲနော်ဟာနောက်တခုတိရှိဝတိရှိဝကပူဖာပူဖာနော်ပူဖာပူဖာဆိုတာပါလဲဆိုလို့ရှိရင်ခုနကပြောရဲခြေလန်းနေသူ့ရဲ့ခြေလန်းနေဆိုတာဒီမှာအချိန်အဟုန်နဲ့လာတဲ့ခြေလန်းနေကိုပြောတာနော်အချိန်နဲ့အဟုန်နဲ့သွားနေတဲ့ခြေလန်းနေအမျိုးတွေကိုပူဖာလို့ပြောတယ်ဟာတိရှိလျိုကပေါင်းဝေပေါင်းဝေဆိုတာဝန်းရံထားတာနော်တိုင်းခြုံထားတာဝန်းရံထားတာဒါမျိုးကိုပေါင်းဝေနော်တိုင်းခြုံထားတာဝင်းရံထားတာမျိုးကိုပေါင်းဝေအာတိရှိချီကန်ရံကန်ရံဆိုတာကူးဆက်တာနော်ကန်ရံဆိုတာကူးဆက်တာဟာတိရှိပါဟမ်ဘုဒ္ဓဟမ်ဘုဒ္ဓအဘုဒ္ဓဆိုတာကကြတော့ဘာဖြစ်ပြောရမလဲပေါ့ဘူကြည်တိုက်ပေါ့နော်မအောင်နိုင်မအေးနိုင်တော့ဘူးဒါကိုဖြစ်ချင်နေပြီဆိုတော့အရင်နေထားမျိုးနော်အော်ပြောရမယ်အရန်ကိုဒါကိုဖြစ်ကိုဖြစ်ချင်းနေပြီအရန်ကို serious ဖြစ်နေပြီဒီကိစ္စနဲ့ပတ်သက်ပြီးဒီထချင်းကိုလှုပ်ချင်သေးပေါက်နေတာမျိုးပဲဒါမျိုးကိုဟမ်ဘုတဲလို့ပြောတယ်ဖော်မူကြည်တိုက်လို့ဟာလားဘာလဲပါဘုတဲလို့ဒီလိုမျိုးလေအမေကတော့ဖော်ဘုကြည်တိုက်နဲ့ပို့ပြီးတော့ဟိုဆင်ပါတယ်နော်မအောင်နိုင်မအေးနိုင်တော့ဘူးဒါကိုဖြစ်ကိုဖြစ်ချင်းနေပြီဆိုတာပုံစံမျိုးလေးပြောတာဒီမှာအန်စီကခန့် wait နဲ့အတူတူပဲနော်ဟမ်ဘုတဲရှန်တန်ဟမ်ဘုတဲရှန်တန်ဟမ်ဘုဒ္ဓကျမ်းတော်တယ်လို့မျိုးတွေပေါ့နော်ဟဲ့လားဟုတ်တိရှိကျုကံချံကံချံကံချံဆိုတာကရှေးမကိုနော်ရှေးမဟုတ်အရှိထွမ်းယွမ်ထွမ်းယွမ်ဆိုတာကပြန်လဲစုံစည်းတာနော်မိသားစုတွေပြန်လဲစုံစည်းတယ်နယူယာဆိုလို့ရှိရင်ဒါမျိုးတွေကိုထွမ်းယွမ်နော်ပြန်လဲစုံစည်းတယ်ဟာအရှိအရှိကကျင့်လိုက်ကျင့်နိုင်ကဘာနဲ့တူလဲဆိုလို့ရှင်ရှန့်ရှူချီဟောတဲ့ကံကောချွေတဲ့ရှူချီကိုကျွန်တော်တို့ကျင့်လိုက်လို့ပြောတယ်လောလောဆယ်ရှိနေတဲ့ဒီအချိန်အတပိုင်းခြားလေးတော့မဟုတ်လို့ရှင်အဲမကြသေးခင်ကမှပြီးဆုံးသွားတဲ့ကုန်လွန်သွားတဲ့အချိန်ပိုင်းခြားလေးကိုကျင့်လိုက်လက်တလောတော့မဟုတ်ရင်အခုတလောပေါ့ရမယ်နော်လက်တလောဆိုတာဒီအခုတလောနဲ့ဘာကွာလဲဆိုလို့ရှင်ဟိုအရန်ကွာခြားလားဆိုတော့လည်းမဟုတ်ဘူးဒါပေမဲ့လက်တလောဆိုတာအခုလောဆယ်ပုံစံမျိုးပြောတာဖြစ်ပြီးတော့အခုတလောဆိုတာတော့ပြီးခဲ့တဲ့4 5 6ရက်လောက်ကအဲဒီတစ်ပတ်နှစ်ပတ်လောက်ကဒါမျိုးတွေကိုနှစ်ပတ်သက်ပြောတာပေါ့ဒီနော်အဲတော့ကျင့်နိုင်ကဒီသဘောပဲဒီမှာ recently လည်းပါတယ် lately လည်းပါတယ်ဆိုတော့အတူပဲနားလည်းမထင်ပါနဲ့နော်ဟုတ်နားမနေလဲ comment box မှာကျွန်တော်မပြန်မေးလို့ရတယ်ကျွန်တော်ထပ်ပြီးတော့ရှင်းပြမယ် okay နော်ဒီပုံစံတွေဒီ worker တွေရှင်းနေတာတွေမှာအခုအတွက်နားလည်းခက်ခဲနေသေးတယ်ဆိုလို့ရှိရင်ကျွန်တော်ကို comment box မှာမေးပေးပါအဲကျွန်တော်ချိန်အားနဲ့စူးစမ်းပြီးတော့ဖြစ်ပြီးနေပါတယ်မိကုန်ညအားလုံးအတွက်နော်ဟုတ်အဲဆိုဆက်ရအောင်ကျွန်တော်တို့နောက်တစ်ခုကတွင်ညတွင်ညကဟောဒီပြပြောင်းတယ်အရန်ကိုအဲဟဲ့လားဟုံးဟုံးတောင်းနေပြီဒါဆိုပွက်နေပြီရန်ဒီကရေမထမခန်းစားချက်ဒီခုနကပြောတယ်နော်အတားမျိုးတွေကိုတွင်ညကျွန်တော်တို့ဟောလေဗာလေအကြိုချက်တာအရက်ချက်တာမျိုးတွေနဲ့ပတ်သက်ပြီးညောင်းနော်ညောင်းကြိုးဆိုလို့ရှင်ဒီအရက်ချက်တာလေးနော်ညံ့ကြိုးဆိုတာအရန်ချက်အမျိုးတွေပေါ့အရေးချက်တဲ့အခါမှာကျွန်တော်မီးဖို့နဲ့ချက်ရလीအုံလုံးပါဆိုရင်ဟဟလာအဲဆော့ဝဲဟလာဒီထမီးဥပတ်တာမျိုးတွေဟလာမီးဖို့ပုံမှာဘိုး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 နဲ့စူပွက်နေတာတွေရေနီဥပတ်တာမျိုးတွေပေါ့အဲဒါမျိုးတွေညွင့်ညောက်ဆိုအဲ့လိုမျိုးစူပွက်နေပြီနော်အဲနောက်တစ်ခုကခြာနှခြာနှခ
ခဏဆိုရတယ်ခုနကပြောသလိုပဲဒီ second အိုင်းအခြားလေးတစ်ခုပဲအရန်ကိုတိုတောင်းတဲ့ split second ဒီမှာပြောရနော် second ကိုတောင်းမှာအပြည့်ဝမဟုတ်ဘူးသူက second ကိုပုံမှန်မှာဟဟလာနည်းနည်းလေး second ထိကိုမရောက်ဘူးသူဒီသဘောတည်းအခိုက်အတန့်ဒီအချိန်ကြီးကနည်းနည်းလေးကိုပြောချင်တယ်အခိုက်နော်ဒီကတခဏအတွင်းမှာပဲဆိုတဲ့ပုံစံမျိုးလေးတွေဟောနောက်တစ်ခုက24 24ကဖန်ချံဆိုပုံမှန်မဟုတ်တာဖန်ချံဆိုထူးခြားနေပုံမှန်မဟုတ်ဘူးသူကပြောချင်တာဖန်ချံနော်ပုံမှန်မဟုတ်တယ်ဟလာလောရုပ်လောက်စင်မဟုတ်ဘူးပြောရုပ်ပြောစင်တိုင်းမဟုတ်ဘူးဒီလိုမျိုးတွေဖြည့်ရုပ်ဖြည့်စင်တိုင်းမဟုတ်ဘူးဒါမျိုးတွေကိုဖန်ချံလို့ပြောတယ်ဟောပုံမှန်မဟုတ်တော့ပေါ့အခု25မန်ရွတ်ကဘာလဲဆိုလို့ရှိရင်မန်ရွတ်ကသူကအပြစ်တင်တာဟလာအပြစ်တင်တာအပြစ်တင်တာဟောနောက်တစ်ခုကဘာလဲထီလျံထီလျံကဘာလဲဆိုလို့ရှိရင်နားလည်မှုတွေကိုပြတ်တာတယောက်နဲ့တယောက်လေအတဏီအဖြစ်ထီလျံကဘာလဲဆိုလို့ရှိရင်ငဲ့ညာတာစနာတာပေါ့နော်ဒီလိုမျိုးတွေဟလာငဲ့ညာတာစနာတာဒါမျိုးတွေလည်းတုံးဟောအရှိချီအရှိချီကဝူဂျင်းတာချိုင်မှာတာချိုင်ကနှလုံးကစမ်းစိမ်ဖြစ်နေတယ်ဆိုတော့ဒါကိုကျွန်တော်တို့အစဉ်ပြောင်းပြီးယူပေးရမယ်ဝူဂျင်းတာချိုင်ဝူဂျင်းတာချိုင်ဆိုတာပါလေစိတ်ဓာတ်တွေကြာစင်းပြီးတော့မှဟလာအကျုံကျပြီးတော့မှနေရတာမဣပတိုင်ဟလာအသွားခြင်းမလာခြင်းမစားခြင်းမလုပ်ခြင်းမကိုင်းခြင်းဟလာဟုတ်တယ်အရာအတိုင်းပဲမဲ့နေတယ်လို့ခံစားရတဲ့အခိုက်အတန့်အဲကျွန်တော်ခေတ်စကားပြောရမလို့စိတ်တွေတည်နေတဲ့အချိန်ပေါ့ဗျာသိရမလားအခုသုံးနေစိတ်တွေတည်နေတဲ့အချိန်ဆိုတာတကယ်ရှိပါလေလို့ပါလို့အဲ့ဒါမျိုးအခြေအနေတွေအကုန်လုံးကိုအဲ့ဒီဝူဂျင်းသားချိုင်လို့ပြောတယ်နော်ဝူဂျင်းသားချိုင်နော်ဝူဂျင်းသားချိုင်ဟုတ်28规划ဆိုတာကဒီစီမံချက်ရေးဆွဲတာအစီအစဉ်တွေရေးဆွဲတာကို规划29အောင်ကြပါလဲဆိုလို့ရှိရင်ဖြတ်ကျော်ပြီးတော့မှဒီဟာကိုကျော်ထွားပေါ့နော်အောင်ဒီမှာအန်ဂျူကတော့ဟိုးတော့ဟလာနားလည်မိတယ်ပါလေနော်ဟောနေထိုင်ဖို့ဖြတ်ကျော်ဖို့ဒါမျိုးတွေအောင်အောင်ရဲ့နော်ညနေအောင်နေတာညနေအောင်လောက်တာဒါမျိုးတွေပေါ့လေအောင်ဆိုတာဒီလိုမျိုးပဲတစုံတစ်ခုမှာသွားပြီးတော့နေသားကြပြီးတော့မှဒီဟာကိုဟလာကိုယ်နဲ့ YouTube ဖြစ်ပြီးတော့မှကြိုးစားပြီး YouTube ဖြစ်ဖို့ကြိုးစားပြီးတော့မှဖြတ်ကျော်တာမျိုးပဲအောင်ဟောနောက်တစ်ခု30မန့်ချံကြွားကပါလဲဆိုဟလာဟမအိချံတလူဟလာမန့်ချံဆိုတဲ့နည်းအားဖြင့်ဖြည်းဖြည်းချင်းနဲ့ဟလာအယံကိုဖြည်းဖြည်းချင်းပဲသွားလို့လည်းရတယ်ပြီးရှင်အယံကိုပဲပဲဖြစ်လဲခေးလန်းကရှေးလျားနေမကုန်နိုင်ဘူးဒါလိုမျိုးတွေကိုမန့်ချံလို့ပြောတယ်ဒီမှာ unless ဆိုရင်လို့ရှင်သူကပြောထားလဲအဆုံးစားမဲ့တယ်လို့တောင်ပြောထားတယ် very lack သူကအယံကိုရှေးလျားပြီးတော့မှဒီမှာအဆုံးစားမဲ့တယ်ဆိုရဲအဆုံးစားမဲ့တော့နော်ဒါကိုပြောတာဟုတ်31寂静寂が寂寞がにだら静が安静がにだから寂寞很寂寞很安静的意思寂寞เนาะやめเนาะそれ寂静がやめเนาะだそう徹底してပြီးတော့ワンネジ껙乱速껙高ねအခြေအနေဖြစ်တော့အဲဒီလိုမျိုးအခြေအနေတွေကို寂静လို့ပြောတယ်ဟာ30稿件ဆိုတာကစာမှုရေးတာကျွန်တော်လေအဲဟိုတော့ငါဆိုလို့ရှိရင်စောင်းပါးတွေဟလာမဂဇင်းတိုက်တွေမှာတရင်စာရီထဲမှာထည့်ဖို့ဟလာအဲဒီလူငယ်လေးတွေ ਆ ပေါ့နိဟလာစာရီစာရီဆရာနာမည်ကြီးလူတွေမဖြစ်ခင်တော့ကမလုပ်ရလဲအဲစာမှုလေးတွေဒီလိုမျိုးလေးတွေရေးရေးပြီးတော့မှဟလာပို့ရတာဒီလိုမျိုးရေးပို့တဲ့စာပေတွေကိုစာမှုလို့ခေါ်တယ်အဲ့ဒါကိုပြောလို့ကြတော့ကောင်ကျန့်လို့ပြောတယ်ဟုတ်စမ်းစစ်စမ်းနန်းတဲ့ဆိုတာကရဖို့ရန်ခက်ခဲတာနန်းတဲ့တဲဆိုတာတဲတောက်ကနေလာနန်းဆိုတာခက်တာဒီနော်နန်းတယ်ဆိုရရှိဖို့ရင်အင်တန်မှခဲရင်ねဒါမျိုးတွေခဲရင်တော့ပေါ့ဒီနော်အခြေဖြစ်ဆိုတာဟာနောက်တစ်ခုကစမ်းစစ်စရှင်းထင်ဆိုတာကတနည်းအားဖြင့်ဝမ်းနဲ့နာကျင်သည်လို့ပြောတာရှင်းနှလုံးသားထဲမှာနာဒါကိုပြောတာနော်ရှင်းဆိုတာနှလုံးသားလीနော်တနည်းအားဖြင့်စိတ်လို့လည်းပြောတယ်စိတ်ထဲမှာစိတ်မကောင်းဖြစ်နေတာမျိုးတွေနာကျင်တာမျိုးတွေရှင်းထင်လို့ပြောတယ်ကြားမလဲနော်ဟာစမ်းစစ်ကို35ဆိုရင်央視好央視ဆိုတာကဘာလဲဆိုတော့လေကျွန်တော်တို့ဖုံးကွယ်လိုက်တာ
ခါတလေမှာကိုယ်စိတ်ထဲမှာအယံဝမ်းနေနေတာဒါလူများတွေမမြင်အောင်လေ။အာဖုံးပေးပြီးတော့မှဟာလာပြုံးပြီးတော့မှဆက်ဆံပေးရတဲ့အနေအထားမျိုးတွေ။အဲအဲ့လိုမျိုးလုပ်ပေးရတဲ့အနေအထားမျိုးမှာယံရှစ်ဒါကဖုံးကွယ်ကိုယ်စိတ်ထဲမှာဘာတွေဖြစ်နေလဲဆိုတာသူများကမပြချင်းနိ။နော်အဲ့လိုမျိုးအခြေအနေမှာမလုပ်ရတယ်ဖုံးကွယ်ရတယ်။ဒီလိုမျိုးဖုံးကွယ်တာကိုယံရှစ်လို့တောင်းရမယ်နော်။ဟောင်းနောက်တစ်ခုကယင်မန်ယင်မန်ယင်မန်ဆိုတာကလည်းပဲဒီလိုပဲနော်။ယင်မန်ဆိုတာကလည်းဟိုဘာပြောရမလဲဆိုလို့ရှိရင်သူကကြတော့သူများမမြင်အောင်ဖွက်ထားတာနော်ဖွက်ထားတာနော်အဲ့တော့ဖွက်ထားတာရေမှန်စိတ်ထဲမှာပဲထားတာမသိအောင်လို့မင်းကိုမမြင်စေချင်ဘူးဆိုတဲ့ပုံစံမျိုးလေအဲဒါမျိုးပြုတ်ဝတ်ထားတာမျိုးကိုရေမှန်လို့ပြောတယ်နော်အဲ့တော့ဖုံးကွယ်တာနဲ့ပြုတ်ဝတ်တာနဲ့လေဆိုတော့ဘာကွာလဲစဉ်းစားကြည့်နော်ဒီမှာသာအသုံးမျိုးတွေကတော့အရင်ကောင်းအဲ့တော့ယန်းရှစ်ကဖုံးကွယ်တာရေမှန်ကပြုတ်ဝတ်တာဟာဒီဝတ်ဒီပေါ့နော်အဲ့အခု37လောက်တောင်လောက်တောင်ကဘယ်လိုလုပ်ဆိုလို့ရှင်စိတ်ဆိုးတာဒေါသသိမ့်နဲ့ပြောဆိုနေတာဟဲ့လားတစ်ခါဒီမှာရှိရလေကျွန်တော်တို့မိပါတယ်တယောက်နဲ့တယောက်ဘောဘောဘောနဲ့ဘာဖြစ်နေကြတယောက်နဲ့တယောက်မီးတွန်းတောက်တီးနေကြတာအဲဒါမျိုးမီးတွန်းတောက်တီးတာကိုလောက်တောင်လို့ခေါ်တယ်စိတ်ဆိုးပြီးတော့မှပြောနေကြတကယ်စိတ်ဆိုးတာတော့လည်းမဟုတ်ဘူးပေါ့လေနော်ချင်းချင်းဒီလိုမျိုးဖြစ်တာဖြစ်တာလေးပြောကြတာမျိုးလေးကိုလောက်တောင်လို့ပြောတာအခု38吃苦，吃苦苦着卡了，卡里咋了？不都在了，不都没么在？啊，吃苦是啊，这种没有不呢？那都卡里看下啦，看看里种啊啦，过吃苦了不要嘞？喏，看看到不？看看里过人生地不？看哦，看看别人说别种呀啦，咱没有这个吃苦。好，39，欣慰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 ，主要个巴来思路线，比如个接纳的，喏，接纳的。ကျင့်တဲ့ဒီစိတ်ထဲမှာကျင့်တဲ့တာဥမာကုသသမီးကလိမ်မာတယ်တခုခုကုသသမီးလေးများဟာလားတခုခု achievement ပေါ့နော်ကောင်းတဲ့ဟာလေးတွေများရပြီဆိုလို့ရှိရင်စိတ်ထဲမှာမိပါတယ်ပါဖြစ်ရှင်းွင့်အရင်ကျင့်နေမိတဲ့တာမျိုးတွေကိုပြောတာဟာ40 40ကဘန်ရှ်ဘန်ရှ်ဆိုတာကသူ့ရဲ့ ability capability စွမ်းဆောင်ရည်စွမ်းရည်တက်တိနော်ရုပ်ဘန်ရှ်ဆိုတော့စွမ်းစားရှိတယ်ဒါကိုပြောတာနော်မင်းရုပ်ဘန်ရှ်ဆိုတော့စွမ်းစားမရှိဘူးဟာ4141ကဇုံဇုံင်းဆိုတာဘယ်လိုပြောမလဲအဲတွန့်လိန်နေတာမျိုးကိုပြောတာနော်ရှုံ့တွတွန့်လိန်နေတာမျိုးကိုဇုံင်းလို့ပြောတယ်ရှုံ့တွပြီးတွန့်လိန်နေတာကျွန်တော်တို့ပဲရေစိမ်လို့ရှိရင်လေဘာဖြစ်လာလဲအဲတဖြည်းဖြည်းနဲ့တွန့်လာတယ်နော်တွန့်လာတယ်ပြီးမှပြန်ပြီးမှအဲတွန့်လိန်ကဘာဖြစ်လဲပြေသွားတယ်အဲဒါမျိုးလေးတွေပေါ့နော်အဲဒါမျိုးလေးကိုရှုံ့တွပြီးတော့တွန့်လိန်နေတာမျိုးတွေကိုဇုံင်းလို့ခေါ်တယ်ရှုံ့တွပြီးရှုံ့တွတော့ရှုံ့တွရှုံ့နေအတွားတွေတွန့်လိန်နေတဲ့ဟာတွေကိုကြုံရင်းလို့ပြောတယ်ရမယ်နော်ဟောနောက်တစ်ခုကပူယိုးတဲ့ပူယိုးတဲ့ပူယိုးတဲ့ဆိုတာကဘာမှလုပ်ဖို့မတက်နိုင်တော့ဘူးပြောချင်တာနော်မဒါစီနိုင်ဘူးအကူအညီမပေးနိုင်တော့ကန်ဟတ်အကူအညီမပေးနိုင်တော့ဘူးလို့ပြောချင်တာဟောနောက်တစ်ခုက44日泪盈眶日泪盈眶ဆိုတာဒီမျက်ရည်ဂျင်းဟိုမျက်လုံးအိမ်ထဲမှာဝဲပြီးတော့ပြည့်နှက်လာတာကိုထွက်လဲရင်ခွန့်ကြတယ်ညီတော်ညီမမျက်ရည်ပြည့်ပြီးတော့မှဟဟိုမျက်ရည်ဆိုးလာပေါ့နော်ဒါမျိုးတွေကိုထွက်လဲရင်ခွန့်လို့ပြောတယ်ဟုတ်ဒါဆိုနားလည်မယ်ထင်ပါတယ်နော်အကယ်၍ဒီမင်းအနေနဲ့ပတ်သက်ပြီးနားမနေတာရှိလို့ရှင်နောက်ရှိကိုအားမနာပါနဲ့ comment box မှာမေးလို့ရပါတယ်နော်okay ဒါဆိုလို့ရှင်နောက်ရှိတို့မင်းအနေနဲ့အားလုံးရှင်းပြပြီးသွားပြီနော်ဆိုလို့ဆိုတော့နောက်ရှိတို့မလုပ်မယ်ဆိုလို့ရှင်ဒီရက်မှာအတန်ထွက်အမှန်တွေကိုတီးဖို့ဟုတ်လားကျွန်တော်တို့မလုပ်ရမယ်ဆိုလို့ရှိရင် native speaker တွေနဲ့ကျွန်တော်လေ့ကျင့်ရမယ်ဆိုတော့ကျွန်တော် audio file လေးဖွင့်ပြမယ် meaning တွေကိုပြန်လိုက်ပြီးတော့နားထောင်ကြည့်ရအောင်နော် okay 生词和蔼和气目光慈祥跨自主绑脱离诱惑无比向往孤独哭鼻子片刻步伐包围感染恨不得跟前团圆进来酝酿
刹那，反常，埋怨，体谅，无精打采，规划，熬，漫长，寂静，稿件，难得，心疼，掩饰，隐瞒，唠叨，吃苦，欣慰，本事，皱纹，顿时，不由得，热泪盈眶。 Okay, that's solution meaning ni ye. Ni de tan ni ko le chano na thong lo pi twa bi. No? So ro chano lo khaw win ko twa pi lo na le ji ya aw. Khaw win ko na mne ji ji ma chano lo khaw win ko ta khaw a sa a song lai pi lo ma na thong ji ya aw. Chano audio secret ni ko yin phan ya bi me. No? Okay.第二课，父母之爱。课文，父母之爱。我从小生活在一个有爱的家庭，父母感情和睦，很少吵架。他们对我态度和蔼，说话和气，目光中都充满着慈祥。他们和我身边所有父母一样，给我很多宠爱。我也和身边所有的孩子一样，在跨进大学校门之前，从没有离开过家。独立自主的能力就更甭提了。脱离父母，独立生活对我具有巨大的诱惑，让我无比向往。几年以后，我终于在别的城市上了大学，第一次离开家，心里的孤独感一下子跑了出来。记得刚开学的时候，宿舍里的同学一给家里打电话就哭鼻子。每到节假日，大家更是片刻不停地往家赶。有同学回趟家，要坐一夜的火车，这也阻挡不了大家回家的步伐。回家的快乐和被亲情包围的幸福感染了我。我也恨不得马上飞到父母跟前，与他们团圆。假期终于要到了，我给父母打电话，告诉他们我准备回家。母亲却说，近来他们比较忙，要没什么事就甭回来了，在学校看看书，或找份兼职做做。母亲的话使我酝酿已久的恋家情绪刹那间就没有了。我无法理解父母的反常，心中暗暗埋怨父母不体谅我。无精打采了几天之后，我不得不开始规划怎样熬过漫长的假期。假期的校园寂静得很，我在图书馆看书，给杂志社写稿件，发现在难得的寂静中，工作是那么美好。大学三年级，我回了趟家，母亲第一眼看到我时，脸上满是心疼，但瞬间那情绪就被她掩饰起来。我心中飞快地闪过一丝疑惑，他们在隐瞒什么呢？那晚，我躺下怎么也睡不着。半夜听到母亲还在跟父亲唠叨，孩子比在家时瘦多了，肯定是吃苦了，可他的变化还是挺让咱们欣慰的。接着是父亲的声音，总有一天他会明白的，不吃苦怎么长本事，社会不需要只会享福的人。我悄悄走出卧室，看到灯光下父母不舍的目光，头上新增的白发和眼角越来越深的皱纹，顿时什么都明白了，不由得热泪盈眶。好的，所以说考完我阿龙那场录比比录天马嘞，你想哪场来呀？你想哪场来呀？那我跟你边上边边端哪场？喏，你想哪场玩呀？没 ？OK， 他所以讲呢，上边先边说没，考完父母之爱说米巴里一打米巴米打不，米巴里去亲密打的。我这种话思路是呢，从小呢，你看你个人啊，喏，生活在现在的天哪个样嘞？在一个有爱的家庭，在一个
家庭ဆိုလည်းရတယ်မိသားစုပုံစံတမျိုးမျိုးကိုပြောတာဇာတိဆိုတာမိသားစုတစ်ခုမှာရှင်းနိုင်ရတယ်ဘယ်လိုမျိုးမိသားစုလဲဤကယူအိုက်တဲ့ဤကယူအိုက်တဲ့ဆိုတော့မေတ္တာတွေနဲ့ပြေဝနေတဲ့ပြောချင်တာနော်မိသားစုတွေမှာနှေးထွေးတယ်တယောက်နဲ့တယောက်အဲမေတ္တာတွေနဲ့အပြန်အလှန်ဆက်ဆံတဲ့မိသားစုမျိုးတွေမှာပေါ့ဟုတ်လားအဲ့လိုမျိုးမိသားစုတွေမှာမဖြစ်ခဲ့ရလေရှင်ခေါ်တော့ဒီရှင်သန်ကြီးထွားနေထိုင်လာခဲ့ရတာကိုပြောချင်တာဟုတ်ဖုမူကန်ချင်းဟော်မှုအာမိဘတွေကလည်းပဲကန်ချင်းဟော်မှုဆိုတာတယောက်နဲ့တယောက်ဘာဖြစ်လဲကျင်းကျင်းနာနာရှိကြတယ်ဟိန်းဆောင်ချောင်ကြရန်ဖြစ်တာလည်းအရန်နဲတယ်ပေါ့နော်ဟိန်းဆောင်ချောင်ကြရန်ဖြစ်တာစကားများလားဒီလိုမျိုးတွေလည်းပဲမရှိသလောက်နဲတယ်ဒါကိုပြောချင်တာထာမန်တွေ့ဝထိုက်တူသူတို့ကျွန်တော်အပေါ်မှာဆက်ဆံတဲ့သဘောထားတွေပြုမှုတဲ့အဲပုံစံတွေဒါမျိုးတွေကလည်းပဲခိုအိုက်ခိုအိုက်ဆိုတာဗာလဲဆိုလို့ရှိရင်ခိုအိုက်ဆိုတာခုနကပြောလို့ပဲအဲကျင်နာတယ်နှေးထွေးတယ်ဒါကိုပြောတာနော်ဟော်မှုန်ဆိုတာကခုနကပြောတဲ့ဟာမိုနီကိုက်ညီတာဒါဟော်မှုန်ကကြတော့နော်အချိန်မှာဖူမှုကန်ချင်းဟော်မှုန်သူတို့နှစ်ယောက်ကသူတို့နှစ်ယောက်ရဲ့ဒီအဲခံစားချက်တွေပြုမှုတွေတယောက်နဲ့တယောက်မဖြစ်လေဟာမိုနီကိုက်တယ်သူတို့နှစ်ယောက်ဟလာဒါမျိုးတွေကိုပြောတာရှေ့သွားနောက်လိုက်ညီတယ်ပေါ့ဗျာတယောက်နဲ့တယောက်ဒါမျိုးတွေကိုဟော်မှုန်လို့ပြောတယ်စီဝါကိုက်တယ်ဟုတ်ဆောဝခေါ်ချီစကားပြောတဲ့အခါမှာလေအဲကျွန်တော်နဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်အပေါ်မှာပြောဆိုဆက်ဆက်တဲ့ပုံစံတွေကလည်းမဖြစ်လေညင်တာတယ်ဟလာညင်တာတယ်ဟလာနွေးထွေးဒါမျိုးတွေပေါ့နိမိဘနဲ့တာသမီးကြားထဲမှာနွေးနွေးထွေးထွေးပြောဆိုဆက်ဆံဒါမျိုးတွေကိုပြောတာနော်ဟောချီမှုကွမ်းကျုံသုံးချုံးမှန်ကျော်မှုကွမ်းကျုံဆိုတော့သူတို့ရဲ့ဒီမျက်ဝန်းနေထဲမှာဆိုလို့ရှိရင်လည်းပဲဟလာဒီချုံးမှန်ကျော်ဆိုတော့ပြည့်နေနှံ့နေတယ်ဗါရီနဲ့လည်းရှေးရှန်တော့သဘောကောင်းမနှောကောင်းနဲ့အရေးအယောင်နေပါဖြစ်နေလဲဆိုလို့ရှိရင်ပြည့်နှံ့နေတယ်လို့ပြောချင်တာဇလုံးထဲမှာသဘောကောင်းမှုတွေတွေ့ရမြင်ရတယ်ပေါ့နိဒါတယောက်နေဟလာဟောထားမှန်သူတို့ကဆိုလို့ရှိရင်我身边所有父母一样，都是个思路性，所以都是说个都是表的，父母明白这个表的。那明白这个，我身边就那爸妈系列，就那爸爸妈妈系列身边是吧？那所有父母一样说，其实怎么样，明白的，阿龙呢，都读吧，对的。给我就那个别的，很多同爱，同爱说，以去看木、听听木、比如啥木、比如啥木，哪里个阿龙的，别的都表的呢。ဒီမှာ long eye ဆိုတာကတော့များသောအားဖြင့်တော့အိမ်မွေးတက်လိမ့်ဆန်တွေကိုပြောတာဒီလိုမျိုးနော်အိမ်မွေးတက်လိမ့်ဆန်တွေကိုဘာဖြစ်လဲပေးတယ်နော်ဒီမှာတော့အိမ်မွေးတက်လိမ့်ဆန်တွေကိုပေးတယ်ဆိုတာအထက်ကို long eye ဆိုတာကျတော့ခုနကပြောပြလို့အဲ့တက်လိမ့်ဆန်တွေဒီပေါ်မှာချစ်တဲ့စိတ်ပေါ့နော်ဒီလိုမျိုးလေးတွေဟလာ sorry ခြုံ eye long eye မဟုတ်ဘူးနော်ခြုံ eye နော်ခြုံ eye ခြုံ eye ဆိုတာကခုနကပြောတယ်အရန်ကိုပေါ့နော်ချစ်ခင်မျက်နှာတယောက်နဲ့တယောက်နဲ့နှွေးထွေးမှုရှိတယ်ပြောဆိုဆက်ဆက်တဲ့အခါမှာလည်းဘာဖြစ်လဲအရန်ကိုညင်တာတယ်နူးညံ့ပိတ်မှုတယ်ဒါမျိုးတွေကိုပြောတာနော်အဲ့ဒါကိုခြုံအိုက်လို့ပြောတယ် sorry နောက်ရှိကလုံနဲ့လွဲသွားလို့နော်ဟောက်အရန်ချစ်တာတနည်းအားဖြင့်တုံနေအောင်ချစ်တာမျိုးတွေကိုလုံအိုက်လို့ပြောတယ်နော်မျက်စိဒီမိတ်ပြီးတော့ကိုချစ်တာအဲပေါ့နော်အဲ့လိုမျိုးတွေလုံအိုက်ကိုဝဟင်တော့လုံအိုက်ဆိုတော့သူကတုံနေအောင်ကိုကျွန်တော်ကိုလည်းပဲအဲပေါ့ချစ်ကြတယ်ပေါ့ဒါဒိနာမှာရှိတဲ့မိဘတွေအားလုံးလိုပဲလို့ပြောချင်တယ်我也，就那个那边和身边，跟的保温间嘛，是的，北保温间嘛，是的，所有的孩子一样，你可以呢，嘟嘟八百的，在跨境大学校门之前，说咱们得看嘛，跨境说七两两比较稳当啦，我表达，大学校说将来门说这个，之前说 before 呗，喏，没单间嘛，第将来这个话我七两比较没稳看嘛，说咱们得看嘛，你表达啦，将。တက်ဖို့အရွယ်မရောက်သေးတဲ့အချိန်တွေတုန်းကဆိုတော့ចောင်းစမတက်ခင်အချိန်တွေတုန်းကចောင်းစမတက်ခင်တုန်းကဆိုလို့ရှိရင်ねခြုံဘယ်တော့မှမဲဆိုတော့မရှိခဲ့ဘူးရိုးလီခိုင်းကော့ကြာဆိုတော့အိမ်ကနေပြီးတော့မှဒီထွက်သွားတယ်ပေါ့เนาะအိမ်ကိုခွဲခွာပြီးတော့မှလောက်ရတဲ့အလုပ်တွေဆိုတာမရှိခဲ့ဘူးတဲ့ဒီလိုမျိုးចောင်းအဲကျွန်တော်တို့ចောင်းဆက်တက်တဲ့နေတွေဆိုလို့ရှိရင်အိမ်ဒီမူဂျူသွားဖို့တဲ့နေဆိုဒါမှမဟုတ်ခလေးရအောင်လုပ်တာလေဘယ်လိုလဲအိမ်နဲ့ခွဲရတယ်လို့တော့ခံစားရတာဟုတ်နော်အဲ့တော့ចောင်းမှာပဲបាលលោកហើយតនីកុំនីយករ៉ាលីနော်អဲဆိုတော့ញ៉េនីចောင်းសិនមកវិញអីបៀនយ៉ាដែរឌីលុမျိုးខ្វဲខွာដែរលីទូអាပြောចិត្តមេយុលីខៃកော့ចាဆိုတော့អេងនេះខ្វဲខွာដែរអលុမျိုးរីគូទូចောင်းមិនដាច់ខិនងាបែរងាមកទូមិនលោកខេបគូលុပြောចិត្តណាហាឡាទូលីជីជូតែណេងលីអាទូលីဆိုတာគូតាយកថេគូបាតាគូနော်អាជូអាជីជូဆိုတာយ៉ាត់ឌីពីរមកសុំភ្យាតាលោកកៃណាအဲ့လိုမျိုးနေခိဆိုတာဒီလိုမျိုးစွမ်းရည်တက်တဲ့မျိုးတွေနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ကတော့တယောက်တည်းနေထိုင်ဖြတ်တန်းပြီးတော့မှကြိုးစားရုန်းကန်ရတဲ့ဒီစွမ်းရည်တက်တဲ့တွေနဲ့ဆိုလို့ရှိရင်တော့ကြိတ်ပုံးချီလို့ဆိုတော့ပြောကုန်မနေပါတော့နဲ့လို့ပြောချင်တာ
ပြောဖို့ကမလိုအပ်တော့ဘူးဆိုတော့သူဒီလိုမျိုးအလုပ်ဆိုင်းတတ်တည်းမျိုးသူမှမရှိဘူးလို့ပြောကြတယ်ဟာထောလီဖုမူဆိုတော့မိဘတွေကနေပြောမှခွဲထွက်တဲ့ခွဲထွက်ပြီးတော့မှပေါ့သူလေးရှိန်ဟောလူမျိုးတယောက်တည်းကိုယ့်ဘက်သက်ကိုရှင်သန်နေထိုင်ရတဲ့အဲ lifestyle မျိုးပါဆိုလို့ရှိရင်ဘဝနေထိုင်မှုပုံစံမျိုးပါဆိုလို့ရှိရင်တွေ့ဝဆိုတော့သူ့အပေါ်မှာနော်ဘာဖြစ်လဲဆိုရင်ကြွေယိုကြွေတာတဲ့ယူဟကြွေယိုကြွေတာဆိုတော့ဟင်တာနော်အရန်အားကောင်းတာဆိုတော့ကြီးမားတဲ့ဒီယူဟဆိုတော့ဆွဲဆောင်မှုတွေနော်အရန်အားကောင်းတဲ့ဆွဲဆောင်မှုတွေသူ့အပေါ်မှာဘာဖြစ်နေပြီလဲရှိနေတယ်လို့ပြောချင်တာရန်ဝကျွန်တော်ကိုဖြစ်စေတယ်ဝူပီရှန့်ပါဆိုတော့ဘာနဲ့မှမတူညီတဲ့တောင်းတမှုမျိုးကိုဟိုတောင်းတမိတယ်ဆိုတော့အရန်ကိုတောင်းတနေတယ်ဝူပီရှန့်ပါဆိုတော့ဝူပီဆိုတာလူနိုင်မဲ့တာရှန့်ဝမ်ဆိုတော့မမောတောင်းတနေတယ်သူအဲ့လိုမျိုးတယောက်တည်းအဲနေထိုင်ကျက်စားရတဲ့ဘဝမျိုးမဖြစ်နေရတယ်အရန်ကိုလူချင်းမှတ်မော်ပြီးတောင်းတတာဒါကလွယ်ရင်ဘာမှမလူချင်းတော့လောက်အောင်မျိုးကိုဖြစ်နေတာဒါကိုဝူပီရှန့်ဝမ်လို့ပြောတယ်ရမယ်နော်ဒါကလည်းလူငယ်တိုင်းကြုံဝင်မယ်လို့ထင်တာပဲလीနော်ကျွန်တော်ငယ်ငယ်ကဟာလားကိုရှောက်ပေါ့ကိုရက်တည်ချင်တယ်ဆိုတဲ့ပုံစံမျိုးပေါ့ဟာတတိယဂျီနီယန်ဤဟုတ်ဆိုတော့ဂျီဆိုတာကခဏတိုင်းရှင်းပြရတယ်ဟလားအာ30အောက်ငယ်တဲ့ကိန်းဂဏန်းအရေးအတွက်ကိုမတိကြတဲ့ကိန်းဂဏန်းအရေးအတွက်ကိုညွှန်ကြတဲ့အခါမှာဂျီနဲ့လောက်ရှိလို့ညွှန်တယ်ဆိုတော့ဂျီကဒီနေရာမှာ1 3 4 5 6 7 8 9အထိဖြစ်နိုင်တယ်ဆိုတော့ဂျီနီယန်ဤဟုတ်ဆိုတော့နောက်ထပ်4 5 6နှစ်လောက်ကြာသွားပြီတဲ့နောက်မှာဝော်ဂျုံကြီးကျွန်တော်ကနောက်ဆုံးမှာတော့တဲ့ကြိုက်ပြတဲ့ချိန်ရှစ်ရှန့်လို့တာရှင်ကြိုက်ပြတဲ့ချိန်ရှစ်ဆိုတော့တခြားမျိုးမှာအချားမျိုးမှာသူတို့နေထိုင်ရမဟုတ်တဲ့တခြားမျိုးတစ်ခုခုမှာရှန့်လာတရွှဲဆိုတော့တက်တူသွားပြီးတော့တက်ရပြီဒီမှာဟာခုနကခွာကြည့်တရွှဲလျှောက်မှန်ကြည့်ဆံဆိုတာကကြတော့သူမူကျူဆက်တက်တာချောင်းဆက်တက်တာအချင်းကိုပြောတာဒီမှာကျတော့ဘာဖြစ်ပြီတော့တက်တူရောက်လာတောင်းပြောနော်တက်တူစပြီးတော့တက်ပြီလို့ပြောချင်တာဘယ်မှာလဲကြိုက်ပြတဲ့ချင်းရှိဆိုတော့တခြားမျိုးမှာသူစပြီးတော့တက်ပါပြီတဲ့တီးချစ်လီခိုင်းကြမလုပ်ရဘူးတက်တူတက်ပြီးတော့အိမ်ကနေပြီးတော့စပြီးခွဲခွာရနော်ဟာဒီစပထမဦးဆုံးအကြိမ်နဲ့လီခိုင်းကြအိမ်နဲ့ခွဲရပြီတဲ့ရှင်းနေတဲ့ကုသကံစိတ်ထဲမှာသူ့ရဲ့နှလုံးအိမ်ထဲမှာရှိတဲ့ကုသကံဒီလိုမျိုးအထီးကျန်မှုစိတ်ခံစားချက်တွေကဟာနော်ဒီအထီးကျန်ရတဲ့ feeling တွေကဤရှာစဆိုတော့တစ်ခဏတည်းမှာပဲဖြစ်လာဖောင်လို့ချူလာရင်ဆိုတော့သူ့ရဲ့ဒီစိတ်ထဲနှလုံးသားထဲကနေပြီးတော့ရောက်လာပြီဟာလာနေရာယူလာပြီဖောင်လို့ချူလာဆိုတော့ထိုးထွက်လာတယ်ဆိုတော့သူ့ရဲ့ဒီနေရာကနေဘယ်လိုပေါ်ပေါက်လာလဲမသိဘူးသူ့စီမှာပေါ်ပေါက်လာတဲ့ပုံစံမျိုးတွေနော်ဒါဒီဝတ်ဒီဘယ်လိုပြောရမလဲအထီးကျန်မှုတွေအိမ်နဲ့ဝေးရတဲ့ဒဏ်တွေလွမ်းဆွတ်မှုတွေအိမ်ကိုလွမ်းတာလို့လို့ကိုယ့်ရဲ့နေရာဒေသကိုလွမ်းတာလို့လို့ဒီလိုမျိုး feeling တွေပါဖြစ်လာတာဖြစ်ပေါ်လာသူ့ရဲ့စိတ်တစ်ခဏတည်းမှာပဲသူ့ရဲ့စိတ်ထဲမှာဒါတွေပေါ်ပေါက်လာတာနော်ဒါကိုပြောတာဟောင်းကြည့်တဲ့ဖောင်ဆိုတဲ့ဒီမှာပြေးတယ်တကယ်ပြေးတာတော့မဟုတ်ဘူးလေနော်ဖောင်လို့ချူလိုက်ဆိုသူ့စိတ်ထဲမှာဖြစ်ပေါ်လာတာထွက်ပေါ်လာတဲ့စိတ်ထဲမှာပေါ်လာတာကိုပြောတာဟောင်းကြည့်တဲ့တော့မှတ်မိနေသေးတယ်ကန်ခိုင်းရွှေတဲ့时候ဆိုတော့ကန်ခိုင်းရွှေတဲ့时候အဲကျောင်းစပြီးတော့ဖွင့်တဲ့အချိန်တွေတုန်းကဆိုလို့ရှိရင်အဲကျောင်းဖွင့်ကစားပေါ့နော်ခိုင်းရွှေဆိုကျောင်းဖွင့်ကစားအချိန်တွေမှာတုန်းကဆိုလို့ရှိရင်စူရှက်လေးတဲ့ထုံးရွှေဆိုတော့သူတို့ဒီအဆောင်ထဲမှာရှိတဲ့ထုံးရွှေဆိုတော့သူ့ရဲ့အတန်းဘော်တွေကျောင်းသားတွေအတူတူနေတဲ့လူတွေပေါ့လေအဆောင်မှာဆိုတော့ရီကေဆိုတော့ကြားလီတာတန်းဟွာကျို့ခူးပီစအိမ်ကိုဘာလုပ်တာလဲဖုန်းတစ်ချက်ဆက်လိုက်တာနဲ့တရှုံရှုံနဲ့ငိုတော့တာပဲနော်အိမ်ကိုဖုန်းလေးတစ်ချက်လောက်ဆက်လိုက်တာနဲ့ပဲဖြစ်တော့ရှုံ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 နဲ့ဆိုပြီးတော့ငိုတော့တာပဲဒါကိုပြောတာဟုတ်လားတရှုံရှုံနဲ့ပေါ့လေမိန်တော့ဂျဲဇာဟာဇာဟာဆိုတာကျောင်းပိတ်တဲ့နေရာတည်းကိုပြောတာဂျဲဆိုတာကဒီလိုမျိုးဟုတ်လို့ဆက်မက်စတာပေါ့လိုမျိုးဒီစာသင်ပညာသင်နှစ်အပိုင်းအခြားပုံစံမျိုးလိုမျိုးဒီလိုမျိုးပြီးသွားလို့ရောက်တဲ့ယာတီယာတီတစ်ခုကိုအချိန်ကာလတစ်ခုကိုဂျဲနဲ့တွားပြီးတော့ unit အနေနဲ့တုံးထားတာဒီနေရာမှာ measure ပေါ့နော်ဂျဲဟာမိန်တော့ဂျဲဇာဟာဒီလိုမျိုးကျောင်းပိတ်တဲ့ယာတီကိုရောက်တိုင်းရောက်တိုင်းမှာရောက်တဲ့အခါကျောင်းပိတ်ရာသီတိုင်းမှာပေါ့နော်တခြားအားလုံးကဆိုလို့ရှိရင်ကိန့်ရှိဖြန့်ခေါ်ပုတ်ထင်တဲ့ဝန်ကြားကံကိန့်ရှိဆိုပိုးပြီးတော့မှာပဲဖြစ်လဲဖြန့်ခေါ်ဆိုဒီလိုမျိုးခိုက်တန့်ကာလိုက်တို့မှာပုတ်ထင်တဲ့ဆိုမရက်မနာပဲနဲ့ဝန်ကြားကံဆိုအိမ်ကိုဘာလုပ်တာတုတ်ချေတင်ပြီးတော့ပြန်ကြပြေးကြတာအိမ်ကိုပြန်ပြေးကြတာမျိုးမျိုးပြောတာဟုတ်လားဟာရိုးထုံးရွှဲတချို့ကျောင်းသားတွေကဆိုလို့ရှိရင်နဲ့ဝေထန့်ကြားအင်ကိုတစ်ခေါက်ပြန်တဲ့အခါမှာရောက်ကြောဆိုစီးရတယ်စီးနေလိုက်ပါရတယ်ဤရဲ့တဲ့ဟောချင်းညလုံးပေါက်မိရထားကိုစီးရတယ်ဒါကိုပြောတယ်ဟုတ်လားညလုံးပေါက်မိရထားစီးရတယ်ကြည့်ရင်ဒါကလည်းပဲဒီလိုမျိုးညလုံးပေါက်မိရထားစီးရတာဘယ်လောက်ပြင်မလဲဒီလိုမျိုးပေါ့နော်အခက်ခဲတယ်ဒါစီတွေကလည်းပဲဟုတ်လားကြိုတန့်ဖို့လျောက်ဆိုတော့ဘာဖြစ်လို့
darsi nai naw wu lo pyaw chin na no haa ma darsi nai naw ba ma darsi nai na ta cha we cha le pu fa a long aim pyan ni de che lan ni aim pyan ni de a shin hon ne phit ni de che lan ni ko ba pyaw le da no ma darsi nai naw wu lo pyaw chin na ya me no na le de no haa no ju tan bo lya no ju tan bo lya che ye ju tan bo lya lo so ma da si nai naw bu da lo myo khat khe de da si ya le ma da si nai naw bu da cha hwe cha de pu ba so a lo ye di aim pyan ni de che lan ni aim go pyan ni de che lan ni go ma da si nai naw bu ba bu de da o pyo chin na me yat tan nai naw ma da si nai naw da pyo ra no ha hwe cha de khwai lo aim go pyan ya de di feeling pyo shin mu he bei 心情包围的幸福感，幸福，喏、啊，背出来看一下啦。心情包围的幸福说，你别打人呢，我眼睛看一下嘞，谁强大朋友，喏，别打人呢，轻轻别打人呢，我眼睛看一下嘞，咋嘞？比如说，南充木的那亚细的北京看一下嘞，你强大朋友啊，是不是感染了我？真的，我那边故事写的都比较简单，所以大家。ကျွန်တော်လည်းအဲ့ဒါအပေါ်မှာနှစ်ချိုက်ကြရတယ်ဒါကိုပြောချင်တာမှန်တော့ကဲတော့လောကျွန်တော်အပေါ်မှာကူးဆက်တယ်ဆိုတော့အဲ့လိုဟာမျိုးကျွန်တော်တို့စီမှာလည်းလိုချင်တယ်အဲဆိုတော့ဒါအောင်လေကိုယ်စီမှာဟုတ်လားခုနကပြောပြီးလို့ပဲအဖျားလိုမျိုး virus လိုမျိုးဘာဖြစ်တာလဲကိုယ်စီမှာအဲ့ဒါလေးတွေကိုလိုချင်တယ်ဖြစ်ချင်တဲ့တန်တာအတ္တလေးတွေရှိတယ်လို့ပြောချင်တာအိမ်ပြန်ရတဲ့ feeling မျိုးတွေဟုတ်လားအိမ်ပြန်တဲ့အခါမှာပျော်ရတဲ့စိတ်ချမ်းသာမှုမျိုးတွေအိမ်ကနေယူတဲ့နေရွတွေ့နေရတဲ့ဒီချမ်းသာဒုက္ခတွေစိတ်ချမ်းသာမှုတွေဒါမျိုးလိုမျိုးတွေဘာဖြစ်လဲကဲတော့လောတဲ့ကျွန်တော်စီမှာလည်းဘာဖြစ်တော့လာပြီးတော့မှတက်ရောက်တယ်အိမ်လုံးလို့ဖြားနာကြတာပေါ့ဗျာဒီလိုမျိုးလေးတွေကိုပြောတာကဲတော့ဝေါ်ဆိုတာနော်ဝေါ်ရယ်ကျွန်တော်ကလည်းပဲဟိမ့်မှုတဲ့မာဆန်ဖေးတော့ဖို့မကင်းချင်ဟိမ့်မှုတဲ့ဆိုတာသူခုနကပြောပြလို့ပဲဘာဖြစ်တာတော့အရန်ကိုဖြစ်ချင်နေပြီမာဆန်ဖေးတော့ဖို့မကင်းချင်တော့မိဘရဲ့ရှေ့မောက်စီကိုချက်ချင်းပဲပြန်ပြေးပြီးတော့လှွားကနေဆိုရောက်သွားချင်တာမျိုးတွေဒီလိုမျိုး feeling မျိုးတွေသူစိတ်ထဲမှာပါဖြစ်နေအရန်ကိုဖြစ်ချင်နေပြီလို့ပြောချင်တာဟုတ်ဘူးနော်ချက်ချင်းဆိုလို့ရကျွန်တော်တို့အိမ်ပြန်တာလေဟုတ်တယ်ဗလားတခါတလေဟလာကျွန်တော်တို့ဇာတိအိမ်ကိုမိဘကြီးစီကိုပြန်ပြီးဆိုလို့ရှိရင်ဟလာပြန်နေတဲ့လမ်းခေးမှာတော့မဖြစ်တော့ချက်ချင်းကိုရောက်သွားခြင်းနဲ့ခံစားချက်မျိုးတွေဖြစ်တယ်လေနော်အဲဒီကားစီးနေတယ်ဒိန်စီးနေတယ်ခုနကပြောလို့မိသားစီးနေတယ်ချက်ချင်းဒီအရာတွေကြောဖြတ်ပြောပါခဲ့တယ်မိဘစီကိုရောင်းအင်းဆိုပြီးရောက်သွားခြင်းနဲ့ဒီခံစားချက်မျိုးတွေဖြစ်တယ်အဲသူအခုလည်းသူလည်းသူ့မှာလည်းဒီလိုပဲဖြစ်တယ်ဒါကိုပြောချင်တယ်ရီထာမန်ထရိုင်းရန်ဆိုတော့မိဘတွေလည်းဖြစ်တယ်စီစီလုံးလုံးတိုက်တိုက်ဝုန်းလေးနဲ့ပြန်ပြီးတော့မှနေရှင်နေတဲ့ဒီမျိုးလေးလောက်ချင်ပြီပေါ့နော်။ဟောဒါဆိုရင်နားလည်းမထင်ပါဘူး။ဟောဒါဆိုရင်နောက်တစ်ပိုက်သွားရအောင်။ဟောကြာချီဒီကြောင်းမရက်တရားဆိုလို့ရှိရင်ကြောင်းရရောက်တာတော့နောက်ဆုံးတော့ဘာဖြစ်လာပြီတော့ရောက်လာတော့မယ်လို့ပြောတာ။ဟောနော်အပေါ်မှာတော့ကသူကဒီကြောင်းမရက်နဲ့ပတ်သက်တဲ့ခံစားချက်တွေ feeling တွေပြန်ရတဲ့ပုံစံတွေဒါတွေနဲ့ပတ်သက်ပြီးပြောထားတာမရောက်သေးဘူး။ဒီမှာတော့ပါလောက်ပြီးရောက်လာပြီ။ကြာချီကြောင်းရကြောင်းရောက်တော့ဆိုတော့ရောက်တော့မယ်ပေါ့နော်ရောက်ခါနီးနေပြီရောက်တော့လို့ဆိုတော့မရောက်သေးဘူးရောက်တော့တာတတိထားမယ်နော်တောက်လို့ဆိုရင်တော့ရပြီနော်ရောက်တော့လို့ဆိုရင်ရောက်တော့မယ်လို့ပြောတာဒီလိုမျိုးချောင်းပည့်ရက်တွေလာတော့မယ်ရောက်ခါနီးနေပြီအရန်ကိုဆိုကလော့ဖြစ်နေဟောဝေါ်ကီဖူမူတာတျံဝကျွန်တော်မိဘတွေစီတော့တာတျံဝဆိုတော့ဖုန်းသက်လိုက်တယ်ကောက်ဆုထားမှန်းသူတို့ကိုပြပြတယ်ဝေါ်ကျွန်ပိတ်ဝေကြကျွန်တော်အိမ်ပြန်လာဖို့ပြင်ဆင်နေပြီဆိုပြီးတော့မှသူမိဘတွေသူပြောပြလိုက်တယ်တဲ့မူချင်းမိမိကတော့ချွဲရှော့ဒါပေမဲ့ပြောထည့်လိုက်တယ်ပြောချလိုက်တယ်ပေါ့နော်ကျင့်လိုက်အခုတလောမှာလက်တလောမှာဝမန်ဘီကြောက်မန် sorry ထားမန်ဘီကြောက်မန်သူတို့တွေရာဆိုလို့ရှိရင်အလုပ်တော်တော်များနေတယ်ရောက်မင်းရှင်မရှိအကယ်၍မင်းမှာအခိစ္စမမရှိဘူးဆိုလို့ရှိရင်လည်းပဲကျို့ပုံးဝေလိုက်တော့ပုံးဝေလိုက်တော့ပြန်မလာရဲနော်ပြန်မလာပါနဲ့တော့ဆိုပြီးပြောချလိုက်တာသူကလည်းမူချင်းအမေရတိုင်းရွှေလျှောက်ခန့်ခန့်ရှုအဲကြောင်းပါပဲအဲစာဖတ်နေပါစာကြည့်နေပါဟော့ကျဲဟော့ဆိုတာဟော့ကျဲကိုပြောဒီလိုမှမဟုတ်ရင်လည်းပဲကြောင်ဖိန်ဇန်စီကြောကြောကြောင်ဖိန်ဖိန်ကဒီနေရာမှာအလောက်အတွက် unit အလောက်တစ်ခုခုတစ်ခုကိုပြောတာခုပေါ့ဟလားဇန်စီဆိုတာက part time job ကိုပြောတာအရာကြီးလုပ်တဲ့အလုပ်လေးเนาะအချိန်ပိုင်းအလုပ်လေးတွေကိုဘာဖြစ်လဲကြောင်ရှာပြီးတော့မှကြောကြောအဲလောက်ကြည့်ပါဗလားပေါ့ဒါကိုပြောတာနော်ဟာမူချင်းတဲ့ဟောအာမိခင်စီကနေထွက်လာတဲ့ဇာတ်ရည်မိမိစီကနေလာတဲ့ဒီသကလုံးနေရာဆိုလို့ရှိရင်တဲ့ရှိဝကျွန်တော်ကိုဖြစ်စေတဲ့ပြင်းရည်ကြိုတဲ့လျှံ့ချာချင်းရွှေ
刹那间就没有了。酝酿已久的恋家情绪，因为乱里的第三看啥子的，啊，兄弟啊，输完你的，多一点加维撇的，第因为乱的，这样的第看啥子的，心里啊是流行的，这种也第看啥子的啊是流行。刹那间，哎呀，开一点嘛呗，就没有了，是哦，啊，兄弟，你都没有叫来的，没变烂的咯，给咱们新出的入微信了，变烂的咯。จำมาแบบนี้ตัวมันเลยประเดี๋ยวจะไปลงนี้หรือเปล่าเนี่ยว่าพี่เนี่ยเลยอ่าแต่ตอนนี้อ่ะยังกูเองจะลาเจนี่ได้พี่นี่พี่นี่ได้ลิเรามีบารีมาเปลี่ยนลาเนี่ยหรือเปล่าสรุปเชิงของเนี่ยว่าพี่นี่ไปเอาตัวเลยล้วนวิวมาตู้ที่มาล้วนในใส่เด็กเองอุตริยาในใส่เด็กจะรู้มีคันซาจะเดียบ้าลงสุขวันนี้จะเนี่ยไปตู้ยินเนี่ยมันก็เปลี่ยนเจนี่ได้ลิอ่าไอ้เช่นมาไปเปลี่ยนลาเนี่ยหรือเปล่าเนี่ยว่าพี่ถ้าหน้าจะไอ้เช่นมาไปยุติยาสุดลูกจะไม่อยู่แล้วสรุปอืมพี่นี่ไปลงยากกว่าตัวตู้ที่มันไม่ใช่หรอกแบบปกติเนาะว่าจะนอนมาสุดลูกินอูฟ่าลีเจสว่าบลูมากูอูฟ่าสว่าไม่有办法เนาะอูฟ่าลีเจบลูมากูน้ำเลยไหนมูเลยฟูมูเดฟันชันมีว่าเรียดีปองมันพูดได้สั้นๆมูเลยตัวยีนงาตัวชิมาเบียวท่าเลยมีว่าเรียมาเพื่อนตัวบอมาฮัลโหลสื่อว่าเคอร์ชีเนาะสื่อว่าพอดีไทป์ตู้เคอร์ไออ๋อจริงๆนานๆสั้นๆเนี่ยนุ่นๆดูๆนี่ပြောဆိုဆုံးมาတယ်ဟလာနုနုညံ့ညံ့တိမ်မူတိမ်မူဝင်ညံ့ညံ့ပတ်တာရှိတယ်အဲသူဒါတွေပြောထားတယ်ဆိုတော့အခုဒီမှာတော့ဒီလိုပဲတသမီးကလွမ်းလို့အိမ်ကိုပြန်လာတော့မယ့်အခါကျမှမပြန်လာနဲ့တော့ပတ်တိုင်းကြောက်ရှာပြီးလှုပ်ဆိုတာဒါကပုံမှန်မဟုတ်တော့ဘူးပေါ့သူမိမာလေးရဲ့သူ့အတွက်ဒီဒီလိုမျိုးဖြစ်ဖြစ်ဖြစ်သူ့အတွက်အရင်မဖြစ်ဘူးအရှိမတခါမှဆိုတော့ဖန်ချန်ဆိုတော့ပုံမှန်မဟုတ်တော့ဒါကိုပြောချင်တာနော်ဝော်ဝူဖာလေးတဲ့ဖုမှုတဲ့ဖန်ချန်ကျွန်တော်ဒီမိမာလေးရဲ့ပုံမှန်မဟုတ်တဲ့ပုံစံကိုဘလို့မှကိုကျွန်တော်နားမလည်နိုင်ဘူးဖြစ်နေတယ်ပေါ့ရှင်းကြုံဒီစိတ်ထဲကနေပြီးတော့ပါပေါ့လေပေါ့နော်အံ့အံ့ဆိုတော့မတိမတာလေးနဲ့ပေါ့နော်မန်ရွတ်တော့ဘာဖြစ်လဲပြစ်တင်နေဝေဖန်နေပေါ့ပြစ်တင်နေပေါ့လေဟောက်တော့ဖုမူဖုထီရန်ပေါ့မိဘတွေကဖြစ်တော့အာသာနာမှုသာနာငယ်ညာမှုကိုမရှိကြဘူးကျွန်တော်ပေါ့မှာပေါ့နော်ကျွန်တော်ကိုဟလာမချစ်ကြပါဘူးဟလာမသာနာကြပါဘူးပေါ့ဒီလိုမျိုးတွေဆိုပြီးတော့မှဘာဖြစ်နေလဲစိတ်ထဲမှာပြစ်တင်နေတဲ့ဝူချင်သားချိုင်လို့ဝူချင်သားချိုင်လို့ကြည်ထန်းစဟုတ်တော့သူအဲ့လိုပဲစိတ်တွေဘာဖြစ်နေလဲသူပြန်ချင်တာမပြန်လာနဲ့ဟလာလှုပ်ချင်တာမလှုပ်နဲ့တို့ဒါစိတ်ထဲမှာစိတ်တွေလေးနေဟလာစိတ်ထဲမှာစားလို့လည်းမဝင်အဲ့လိုလည်းမပြောဟလာဘာလုပ်လို့အာယုံကမဆိုင်နိုင်ဒီလိုမျိုးဖြစ်နေတဲ့ကာလပေါ့လေအဲကြည်ထန်းစဟုတ်အဲ့လိုမျိုးဖြစ်တာဘယ်လောက်ကြာလဲနေငါချိုင်လို့ကြာသွားပြီးတော့နောက်မှာတော့တဲ့ဝါကျွန်တော်ကဆိုလို့ရှိရင်ပုတ်တဲ့ပုတ်ခိုင်းရှိဆိုတော့ပုတ်တဲ့ပုတ်ဆိုတော့မဖြစ်မနေလောက်ရတော့တယ်ခိုင်းရှိစတင်ပြီးတော့မှကွေးခွအစီအစဉ်တွေပလန်တွေပေါ့နိအဘာဖြစ်တော့တော့စီမံချက်တွေလောက်ရတော့တယ်အစီအစဉ်တွေလောက်ရတော့တယ်လို့ပြောချင်တာကျေရဆိုဘယ်လိုမျိုးအောင်းကော့နေထိုင်ရမလဲမန့်ချန်တဲ့ကြာချီဆိုတော့ဒီရှည်လျားပြီးတော့နှီးကွေးနေတဲ့ဟာလားကြာချီဒီကြောင်းပည့်ရဲ့ကြီးကိုအားလည်းရဲ့ကြီးကိုဘယ်လိုမျိုးပြင်ဆိုင်ဖြတ်သန်းရမလဲဆိုတာနဲ့ပတ်သက်ပြီးတော့အစီအစဉ်တွေကိုစီမံချက်တွေကိုစတင်လောက်ကမှာတော့တယ်လို့ပြောတာမဖြစ်မနေလောက်ဆောင်ရတာကိုပို့တယ်ပို့လို့အချိန်မှာထည့်ထားတယ်နော်သူမလောက်လို့ကိုမရတော့ဘူးပြောချင်တာအဖြစ်လို့တော့မိဘတွေပြောလိုက်ပြီလေသူမပြန်လာလို့ကိုမပြန်လာနဲ့တော့လို့ပြောလိုက်မှာတော့သူဒါဒီအလောက်ကိုမဖြစ်မနေလောက်ရတော့မှာအเจ้าမစာဖက်တာလုံရင်လို့တော့မဟုတ်လို့ရှိရင်တခြားလုံလုံရင်တော့ဟာဒါဆိုဒီနားလည်းမတင်နဲ့နော်ဟာလာရှိလို့ဆက်သွားရအောင်ကြာချီတဲ့ရှောက်ရွံဒီเจ้าမရဲ့ခဲကဒီเจ้าဝင်ကြီးကလည်းပဲကျောင်းပိတ်နေတဲ့အချိန်မှာရှိတဲ့ကျောင်းပိတ်နေတဲ့ဒီအချိန်တွေရဲ့အကြောင်းဝင်ကြီးကလည်းပဲကြည်ကျင့်တဲ့ဟင်ဟင်ကြီးမော့ဟင်အန်းကြီးပြောချင်တာကနော်အရန်ကိုတိတ်ဆိတ်လွမ်းမောဖွယ်ရာကောင်းလွန်လာပါပဲလို့ပြောချင်တယ်။ဝါကျွန်တော်ကဆိုလို့ရှိရင်ကြိုက်ထူးစုကခန့်စုစာကြည့်လိုက်မှာစာဖတ်နေတယ်။စာဖတ်တယ်။ဂေစာကြည့်ဆက်ရှဲကောက်ကြံ့ဒီမဂဇင်းဓာတ်တွေအတွက်လည်းပဲရှဲကောက်ကြံ့ဆိုတဲ့စာမူတွေရေးတယ်တဲ့။နော်ဒီဘာလို့နေလဲစာကြည့်မှာစာကြည့်တိုင်းမှာစာကြည့်တယ်မဂဇင်းတက်တွေအတွက်စာမူတွေရေးပေးတယ် fashion တွေ့ရတယ်ပေါ့ကြိုက်နန်းတဲ့တဲ့ကြီးမော့ကျုံနန်းတဲ့တဲ့ကြီးမော့ကျုံဒီလိုမျိုးသူလွမ်းဆွေးပြီးတော့မှတိတ်ဆိတ်ငြိမ်သက်နေတဲ့လွမ်းမောဖွယ်ရာအတိဖြစ်နေတဲ့ဒီတောင်းဝင်းကျင်ဒီလိုပုံစံမျိုးဒီလိုအခြေအနေမျိုးကသူ့ဘဝမှာတစ်ခါမှမကြုံဘူးဒါကြောင့်မလို့နန်းတဲ့လူရာခဲလာတဲ့ဒီလိုမျိုးအခြေအနေမှာပေါ့ကျုံဆိုတာဒီလိုအခြေအနေထဲမှာပါတဲ့ကုန်းကျော်အလုပ်တွေရာဆိုလို့ရှိရင်အလုပ်လုပ်နေရခြင်းဟာဆိုလို့ရှိရင် shift ဖြစ်တယ်နောက်မှ main ဟာဒီလောက်တောင်မှကျေနပ်ပြီးတော့မှလှပပြီးတော့မှစိတ်ချမ်းသာစရာကောင်းနေတာလားလောက်တောင်မှဟို
身边的吧，拉是吧？我都抓对眼来不？他那个表姐呢？大学三年级啊，再读不能那个压不呢？再第二那个压不？啊，三年级的再读再第二那个，再第二那个压不的？我回了参加啊，读爱情嘛，是吧？落不了，因为我的考偏离的。看啊，这年嘛，因为我偏的去了的教的考，大我表了。那为了参加啊，母亲秘密个不秘密个。第一眼看到我是在那个不他妈我总追来的亲嘛，然后脸上面那不嘛，满是心疼，说心疼，满是心疼，怎么那不嘛，满是说别人的，把那是别的说别人的心疼，说的什么刚风的，但是没有人的把别人的，别人的都比较简单，但他们面都是瞬间说哎，开干嘛呗，那情绪就哎，看他这里 feeling 啊，所以就被他说都嘛干的，比如嘛。一路去看了下来，哎，看一下这里个，那被他都买这个，比如去看了下来，把楼打嘞，杨氏，那杨氏起来就捧在进看了下来，哎，都没压力个，哎，不，那这里没有，你那我们骗的，谁们讲的也没压力，吃清楚的路搞出来的，哎，都没面了，捧过来的，不，你打的没有，没表情，是吧？俺们有过看了，你情绪主要看啥这里，那情绪，哎，看啥这里，心情骗你的。这么高的看啥这里啊？被他掩饰起来，说没跟俺的比如嘛，把他来打，没让我碰过去来，这清楚的路的。那我心中在那也是一天嘛，那边飞快的说，里面我把呗，上个说撇开那是比较撇多的，意思一个说，你当的呀撇的，看啥没有，看啥没有，把嘞好，说帮啥没有，那好了，都没把那边拿嘛，不然嘛就追来的，马上就来的，这么强大不？这么强弥补，说帮啥没有都追来的，他们这清楚的呗，没跟俺把路来。然后票币来的说啊，就把骗你来报，嗯，有没有疑问？一个人说，你都没等他们跟骗的，谁看啥叫骗你的呀？都是一点嘛，骗可能是比较多，啊，你开点嘛的，然后别的呢，都是一点嘛，完了不能有对立啊的，对呀，他们都说是在意吗？什么呢？阿里乌鸦，因为他让把零水提，但这样的都是一点嘛，骗可能是比较麻烦，别多嘞。包拉的表现呢，大哥上个的表现，上个骗可能的钱零了。您来多少票啊？你听嘛，喏，好，那我呢？二一年嘛，我这种个思路行，长沙着来你的，怎么也睡不着，他旁边那边不罗马股一路没票你不？半夜说你还在高原去嘛？听到再来点，母亲没跟俺思路行，还在跟父亲唠叨，这种也皮呢，还唠你嘞，唠叨说这种也皮不？这都没有过，喏，还在说漂流内容没？漂流伢嘞，唠叨说那个别路呗，喏，别叨别叨那漂流伢，告诉你在那不？好了，你个偏呢？看那第二个的呀，这都没有过，喏，哦，别叨别叨那告诉你在那不？加了伢嘞，不多，伢在高原去嘛？他说哎，没漂流哩喏，孩子比在家时，比在家时说，个里伢嘞，孩子比在家时，哎嘛需要请你同安的噻，受到了。哎嘛，现在前年龙啊，他不比多嘛，受到了说被你嘞，不，肯定是吃苦了啊。对家来说都一样过，哈啦，他开边边给嘛呗，孬不啊？没给人家表你，不如表你啊。父亲发给我表你啊，不如表你，别当别当的唠叨，那别当别当的表说你。可那边没路，可是呢，他也哦，都嘛了，对嘛？我说的情况干嘛的保你，对嘛？这么保了，那干嘛的说的嘛？他的变化说。那都也变了目的个，是不行？还是你这个被骗着没不？听人怎么？俺说怎么如果怎么如果不？新锐在说，最近的目标嘞，也是一把嘞不？把骗着了。他的米个，他开边门来说，米把谁多嘞？没钱打不？他都买了把骗着。都没有，好了。人家比如第二来嘞，帮咱的变了目的，刚嘞变了钱的，都是嘛，对下来转账，好了，把骗嘞。都最近的目标也是嘞，都发家嘞，好了，都没有的骗你了。这种塞比罗马嘞，是父亲的声音啊，然后再加了呀，这塞天嘛，加了呀，然后屁也单不，总有一天这些嘛，然后嘞，他会明白的，干嘛哩，哪里来嘛吧，都嘛哪里来吧里面，不吃苦，这种没有，开开边边目的，不幸福，不重要，不是流行的，怎么讲本事，以前那个不如屁比罗都得来嘛嘞，不如都得来嘛嘞不，好，社会。社会说的 society 呀，如果不是呀，不需要什么 low 那这位受苦的人说，
大家都要母婴撒上的地方，对吗？所以说，拿没来的许多钱，阿个可能帮忙，可能你们明白？给予，咱们也先别接的，今天的阿样的，那得的许多钱，来感谢老爸爸。OK，咱们下个视频再，那比如的姑妈，别送的。OK，大家再见。